ဒီနေ့ကတော့ဒီနေ့ကနေပြန်တက်ပြီးနောက်နှစ်နာရီကြာကြာပြီးတော့ လေယင်ခီးစဉ် MH370 ဟာကွာလာလမ်ပူလေဆိပ်ကနေပြန်တက်ပြီးနောက်နှစ်နာရီခန့်အကြာဒေတာဆန်တော်ချိန်နဲ့နှစ်နာရီမိနစ်40အချိန်မှာလေကြောင်းထိန်းသိမ်းရေးဌာနနဲ့အဆက်အသွယ်ပျောက်ဆုံးခဲ့တာဖြစ်တယ်လို့လေကြောင်းလိုင်းကပြောကြားခဲ့ပါတယ်။မလေးရှားလေကြောင်းလိုင်းရဲ့လေယင်ဟာဗီယက်နမ်ဝင်ပိုင်နက်အတွင်းပျောက်ဆုံးခဲ့ခြင်းဖြစ်တယ်လို့ဗီယက်နမ်အစိုးရရဲ့ဝက်ဘ်ဆိုက်မှာဖော်ပြခ
ကျွန်တော်တို့ရဲ့ဆိုင်ရာတရားဝင်ကြီးဌာနကပူးပေါင်းဆောင်ရွက်နေကြောင်း VNN အစိုးရရဲ့ညင်ညာချက်ကဖော်ပြထားပါတယ်။ဘူရင်7776200လေးဟာကမ္ဘာနိုင်ငံ14နေရာကခီးတဲ့တွေတင်ဆောင်လာခဲ့ပြီးတရုတ်ခီးတဲ့တရ950လိုက်ပါလာခဲ့ပါတယ်။မိုင်း3နောက်9ခီးကိုပြန်တမ်းပြီးနောက်ဒေတာစံတော်ချိန်နဲ့6နာရီခွဲအချိန်မှာပေကျင်းလေဆိပ်ကိုရောက်ရှိဖို့ရည်မှန်းထားခဲ့ပါတယ်။ ပြောင်းဆုံးချိန်အတွင်းလေယာဉ်ဟာပြန်တန်းချိန်9:00တက်မှ9:00အတွက်လောင်စာစီပါရှိကြောင်းမလေးရှားလေကြောင်းလိုင်းရဲ့လုပ်ငန်းထိန်းချုပ်ရေးဒုတိယဥက္ကဋ္ဌဖာအိုရှာရူဂျီကပြောကြားခဲ့ပါတယ်။လေယာဉ်မတော်တဆမှုမှာအေအေရှာရဲ့ရှင်ပြိုင်မှုကိုတွန်းလှန်မှုရုံးကန်နေရတဲ့မလေးရှားလေကြောင်းလိုင်းအတွက်ကြီးမားတဲ့ထိုးနှက်ချက်ဖြစ်လာမှာဖြစ်ပါတယ်။မလေးရှားလေကြောင်းလိုင်းဟာ2008မှာမတော်တဆမှုအနည်းငယ်သာရှိခဲ့တဲ့လေကြောင်းလိုင်းဖြစ်ပါတယ်။ 1989ခုနှစ်ကမလေးရှားတောင်ပိုင်းမှာမလေးရှားလေကြောင်းလိုင်းရဲ့လေယာဉ်တစ်စင်းပြတ်ကျခဲ့ပြီးခရီးသည်63ဦးနဲ့လေယာဉ်အမှုရန်9ဦးသေဆုံးခဲ့ပါတယ်။ပျောက်ဆုံးနေတဲ့လေယာဉ်မှာတရုတ်၊မလေးရှား၊အင်ဒိုနီးရှား၊ဩစတြေးလျ၊ပြင်သစ်၊အမေရိကန်စတဲ့လူမျိုးတွေပါဝင်ပါတယ်။ဒါအပြင်နယူးဇီလန်၊ယူကရိန်း၊ကနေဒါ၊ရုရှား၊အီတလီ၊ထိုင်ဝမ်၊နယ်သာလန်၊ဩစတြေးလျ၊စတဲ့လူမျိုး